အဲ့တော့ဒီတင်တဲ့ပဲပြောရမလားဒါမှမဟုတ်လေလမ်းညွှန်မှုပြတဲ့ဥစ္စာပဲပြောရမလားပေါ့နော်အဲ့တော့ဒီမှာတော့အဓိကတော့ကျွန်တော်ကတော့ဒီ construction engineer တယောက်ဖြစ်ဖို့အတွက်လိုအပ်တဲ့ဥစ္စာတွေကိုကျွန်တော် guide တဘောမျိုးလမ်းညွှန်မှုပေးသွားမယ်လို့စိတ်ကူးထားတယ်ပေါ့နော်အဲ့ဒါတော့ Abraham Lincoln ရဲ့ဒါအစိုးမေးလေးပေါ့နော် The best way to predict the future is to create it ပေါ့နော်အနာဂတ်ကိုခန့်မှန်းဖို့ပေါ့နော်အနာဂတ်ကိုခန့်မှန်းနေဆိုတာကခုလက်ရှိဟိုပစ္စုပန်မှာကိုယ့်ရဲ့ဟို creation ပေါ့မူတည်ရယ်ပေါ့နော်ခုလက်တွေ့ဘဝမှာကိုကဘယ်လိုကြင်ကြံအားထုတ်ပြီးနေတယ်ဆိုတာကကိုယ့်ရဲ့ဒီအနာဂတ်ကိုထူးဆစ်ပေးနေတယ်လို့သူကပြောနေတာပေါ့နော်အဲ့တော့ကျွန်တော်ကလည်းလက်ရှိအခြေအနေမှာအဲ now ကြာရင်ကိုယ့်ရဲ့ဟိုပြောရင်ဘဝအဆင်ပြေအောင်လို့ပေါ့နော်ကျွန်တော်တို့ဘယ်လိုမျိုးခုလက်ရှိပစ္စုပန်ကိုကျွန်တော်ထူးဆစ်ပြီးတော့အကောင့်တွေပေါ်ဆောင်ရွက်ကြမယ်ဆိုတဲ့ဥစ္စာကိုအဓိကသွားကျင်တယ်ပေါ့နော်အဲ့ပတ်တန်းငယ်ကျွန်တော်ရဲ့ profile လေးကိုနည်းနည်းလေးပြောမယ်ပေါ့နော်အချို့ကလည်းတည်ထားပြီးသားပဲအချို့ကလည်းမသိရလို့လည်းပါကောင်းပါလာနိုင်တယ်ပေါ့နော်ခေကျွန်တော်ကဒီ MIT ကနေပြီးတော့ BE ကို2000နှစ်ကနေပြီးတော့ရတယ်အဲ့ကျောင်းကလည်းပဲ2006မှာကျွန်တော် Master ကိုရရှိခဲ့တယ်ပေါ့နော်လက်ရှိမှာတော့ Engineer Council ကနေပြီးတော့ PE Consultation ရယ် PE Searcher ရယ်ဆိုပြီးတော့PE discipline တစ်ခုကိုယူပြီးတော့လက်ရှိမှာကျွန်တော်လုပ်ငန်းတွေကိုကျွန်တော်ဆောင်ရွက်နေရပေါ့နော်အဲ့ဒါကတော့ Innovate Myanmar Forward ဆိုတော့ကျွန်တော်တည်ထောင်ထားတဲ့ကျွန်တော်ရဲ့ company ပေါ့နော်အဲ့တော့ကျွန်တော်ရဲ့ company မှာတော့ဟို services အနေနဲ့တော့ consultant အလုပ်တွေရှိမယ်ပြီးတော့ inspection QA QC လုပ်တဲ့လုပ်ငန်းတွေရှိမယ်ပြီးတော့ consultation management လုပ်ပေးတဲ့ဟာတွေရှိရပေါ့နော်ပြီးတော့ structure design လုပ်ပေးနေရပေါ့နော် training ကတော့ကျွန်တော် alert တဲ့အချိန်မှာတော့ဟိုပြောရင် alert လိုမျိုးတော့တင်ပြပေးနေရတော့ရှိရပေါ့နော်အဲ့ဒါကတော့ကျွန်တော်ရဲ့ဒီအသက်မူဝိုင်းကြောင့်လုပ်ငန်းပေါ့နော်အဲ့ဒါဒီလိုမျိုး private လုပ်ငန်းအပြင်ကျွန်တော်ကဒီအများအတွက်လိုအပ်တဲ့ sorry ဒီလိုမျိုးအတ္တဟိတလုပ်ငန်းတွေမကဘူးကျွန်တော်ကဒီအများအတွက်အကျိုးရှိမဲ့လုပ်ငန်းလေးတချို့လည်းကျွန်တော်ဆောင်ရွက်ပေးနေတာရှိရပေါ့နော်အဲ့တော့ဒီ MTU မှာပဲကျွန်တော်က Architect Department မှာဟို visiting lecturer အနေနဲ့ကျွန်တော်ကသင်ပေးနေတာရှိရပေါ့နော်အဲ့ Architect Department ဆိုရင်ကျွန်တော်သင်တဲ့ subject ကတော့ Structural Architecture ဆိုတဲ့ part ကိုကျွန်တော်သင်ပေးနေရပေါ့နော်နောက်ပြီးတော့လည်းဒီ MES Mandalay မှာလည်းဒီဒုဥက္ခရာအနေနဲ့ကျွန်တော်ဟိုတက်နိုင်တော့ဝိုင်းဝင်းဆောင်ရွက်ပေးနေတာရှိပါတယ်နောက်ပြီးတော့ဒီ MBC Facebook Group မှာကျွန်တော် Founder အနေနဲ့ရှိတယ် Admin တူအနေနဲ့ကျွန်တော်အိမ်မှာလက်ရှိလည်းဟိုပြောရင် knowledge sharing နဲ့ပတ်သက်လို့ဟာတွေကျွန်တော်တော်တော်များဆောင်ရွက်နေတာရှိရပါတော့တော်တော်များများလည်းတည်တော်တည်ကြမှာပါ MBC Group ပေါ့နော်ကျွန်တော် Group ကတော့ဟို6နှစ်တက်တန်းရှိပြီပေါ့နော်အဲ့တော့ online ကနေ knowledge sharing လုပ်နေတယ်ပြီးเจ้าနေမှာလိုက်ပြီးတော့ဟိုစာအုပ်စာတန်းလှူတယ်ဟောပြောပွဲတွေလုပ်ပေးခဲ့တယ်ပေါ့နော်10ခုမကလုပ်ပေးခဲ့ပူတာရှိတယ်ခုလက်ရှိမှာတော့ဟိုအရင်လိုအပြင်ဒီမသွားနိုင်တဲ့ခါကျတော့เจ้าနေကိုလိုက်ပြီးတော့လှူဖို့အခွင့်အလမ်းမရှိတဲ့ခါကျတော့ online နေ knowledge sharing လုပ်ပေးနေတယ်အဲ့ဒါအရင်ထဲတော့ပို့ပြီးတော့ဟိုကျယ်ပြန့်တဲ့သဘောစောင့်သွားတယ်ပေါ့နော်အရင်ကကျွန်တော်ကတီယူเจ้าသွားပြီးတော့ပြောရဲဆိုရင်တီယူเจ้าသားအယောက်100 200လောက်ပဲနားထောင်လို့ရတယ်ပေါ့နော်ခုလက်ရှိမှာတော့ကျွန်တော် online ကပြောနေ live မှာ200 300ကြည့်လို့ရတယ်ဒါတွေမကဘူးနောက်မှပြန်ကြည့်ရလူဟိုပြောရင်ထောင်ချီတောင်းချီပြီးတော့ဟိုရှိနိုင်တယ်ဆိုတော့ဟိုပို့ပြီးတော့ effective ဖြစ်တယ်ပေါ့နော်အဲ့တော့အဲ့ဒါကိုကျွန်တော်တို့ကခုလက်ရှိဆိုရင် Sandy Talk ဆိုပြီးတော့ဆရာ senior ဆရာတွေကနေပြီးတော့တူကနေပြီးတော့ပြောနေတာရှိရယ်ပြောမယ်ဆိုရင်လူငယ်တွေကဟို senior ဆရာနဲ့တိတ်ပြီးတော့အကျွမ်းမဝင်ဘူးအကျွမ်းမဝင်ဘူး online မှာနည်းနည်း knowledge sharing လုပ်တဲ့ချို့လူငယ်လူရွယ်တချို့လောက်ပဲအတိများတယ်ပေါ့နော်တကယ်တမ်းဆိုရင်တော့ဟိုပညာရေးဘိုင်းဆိုတာကဟိုစီနီယာဆရာတွေရဲ့တကယ်ကိုဟိုပြောရရင် knowledge အပြည့်နဲ့ပြောတဲ့ဥစ္စာတွေကပို့ပြီးတော့ကိုယ့်တက်ကအကျိုးရှိတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကပြောရင်ပညာရေးဘိုင်းကိုအဓိကဟိုတွားဖို့အတွက်ဆိုရင်ဒီရှေ့ကစီနီယာတွေပြောတဲ့ဥစ္စာတွေကိုကောင်းကောင်းမွန်မွန်လေးကိုဟိုကိုကလိုက်နာပြီးတော့သူတို့ရဲ့အတွေ့အကြုံတွေယူနိုင်ဖို့အရေးကြီးရယ်ပေါ့နော်အဲ့တော့ဆိုတဲ့ပေါ်လေးကကျွန်တော်ကဆန်နီတော့ဆိုတဲ့ဥစ္စာကိုဆန်နီတိုင်းနားထောင်ရမယ်လို့မဟုတ်ဘူးအချိန်အားမနားထောင်လို့ရတယ်ဟိုပြန်ပြီးတော့နားထောင်လို့လည်းရတယ်ပေါ့နော်နောက်ပြီးတော့ကျတော့ပြောတဲ့ topic ပေါ်မူတည်ရယ်ပေါ့နော်ဥပမာဒီတင်တန်းသားတွေကကိုကတခခုလမ်းကြောင်းပေါ်ရောက်နေရေဆိုပါဆိုလမ်းကြောင်းပေါ်ရောက်နေပြီအဲ့လမ်းကြောင်းပေါ်ရောက်နေတဲ့အချိန်မှာကြာရယ်ကိုနဲ့မဆိုင်တဲ့ subject တခုကိုပြောတယ်ဆိုရင်ကိုကတကယ်လို့အချိန်မရှိရင်နားမထောင်လည်းဘာမှတော့ဖြစ်ဘူးပေါ့နော်အဲ့ကိုနဲ့ဆိုင်တဲ့ topic ကိုပြောတယ်ဆိုရင်တော့ကိုတက်ကပြောရင်အရင်အကျိုးရှိတဲ့ဥစ္စာပေါ့အဲ့တော့သူတို့ပြောတဲ့ဥစ္စာကကျွန်တော်တို့က
ဟိုစာအုပ်တုပ်ကိုသွားဖတ်တာလည်းမတူဘူးပေါ့နော်သူတို့ကပြောရင်စာအုပ်ပေါင်းများစွာဖတ်မှတ်ပြီးတော့အဲလက်တွေ့လုပ်ငန်းပေါင်းများစွာလုပ်ခဲ့တဲ့အစီအနှစ်တွေကိုသူကပြောထားတာပေါ့နော်အဲတကယ်တော့အဲ့လိုအချိန်မှာကြာရင်ကိုယ့်ရဲ့အဲမသိတဲ့ဟာတွေကိုကျွန်တော်တွားပြီးတော့မေးမယ်ဟိုဆွေးနွေးမယ်ဆိုရင်ကို့အတွက်အများကြီးအကျိုးရှိမယ်ပေါ့နော်ကျွန်တော်တို့ဆိုရင်လည်းအဲ Sunny Dog ကိုအပတ်တိုင်းနားထောင်ရလို့မဟုတ်ဘူးပေါ့နော်ကျွန်တော်တို့ဟိုပြောရင်စိတ်ဝင်စားတဲ့အဥ္စာကိုပို့ပြီးတော့နားထောင်ဖြစ်တယ်ပေါ့နော်အချို့ဥ္စာတွေကနားမထောင်ဖြစ်တဲ့ဟာလည်းရှိတယ်ပေါ့ဆိုတော့အဲ့အရာလေးလည်းကို့အတွက်ဟိုပြောရင်အရန်ကိုအထောက်အကူဖြစ်တယ်ဆိုတဲ့ဥ္စာလည်းဒါကျွန်တော်စကားကြုံတော့ပြောချင်တာပါအဲ့တော့ဒီလမ်းညွှန်မှုတင်တန်းမှာကြတော့ကျွန်တော်ကဘာလုပ်ပေးရလဲဆိုတော့ကျွန်တော်ကဟို construction engineer တယောက်ဆိုတာကဟိုဘာလဲဆိုတဲ့ဟာကိုကျွန်တော် definition ကောင်းကောင်းဖွင့်မယ်ပေါ့နော်အဲ့တော့ကျွန်တော်ကအဲ construction engineer တယောက်ဆိုတာဘာလဲဆိုတာတီးဖို့အဲနံပါတ1ကအရေးကြီးမှာပေါ့နော်အဲဖြစ်ပြီဆိုရင်အဲ့ဒါတီးသွားပြီဆိုရင်ကျွန်တော်ကအဲ့လိုမျိုး construction engineer တယောက်ဖြစ်ဖို့အတွက်ဟိုဘယ်လိုမျိုးပေါ့ဘယ်လိုမျိုးရှောင်လန်းရမလဲဆိုတဲ့ဥစ္စာပေါ့နော်အဲ့ဒီနေရာမှာကျွန်တော်ဟိုထပ်ပြီးဖြစ်ချင်တာဟို construction engineer တယောက်ဆိုတဲ့နေရာမှာ professional construction engineer တယောက်လို့ပြောနေတယ်ပေါ့နော်အဲ့တော့ဟို construction လုပ်တိုင်း construction engineer လို့ပြောလို့တော့မရဘူးပေါ့နော်ဥပမာတခြင်းဆိုရဆိုရင်တခြင်းဆိုရအစိုးရတော့ကျွန်တော်ပြောလို့ရမယ်လုပ်ရှင်ရတဲ့ဆိုရင်လုပ်ရှင်ဒီဥစ္စာလို့ပြောလို့ရမယ်ဒါပေမဲ့အဲ့လို general ခေါ်တဲ့စာရင်ဟိုပြောရင်ဟို competence ဖြစ်တဲ့လူပေါ့နော်အဲ့တော့အဲတကယ်ဟို construction engineer တယောက်အနေနဲ့ competence competence ဆိုတာက तू ကထိုက်တန်တယ် तू ကသူတီးရမယ့်ဟာတွေသူလုပ်နိုင်ရမယ့်ဟာတွေသူအကုန်လုပ်နိုင်တယ်ဆိုတဲ့ဟာကိုပြောချင်တာပေါ့เนาะအဲ့ဒါနဲ့အသက်မွေးတာနဲ့တင်ဒီ construction engineer တယောက်ဆိုကျွန်တော် definition ဖွင့်ထားတာအဲမဟုတ်ဘူးပေါ့เนาะအဲကျွန်တော်ပြောချင်တဲ့သဘောတရားကတော့တကယ်ကို professional ကြာကြာလုပ်နိုင်တဲ့ engineer တယောက်ဖြစ်ဖို့အတွက်အဲဘယ်လိုလုပ်မယ်ဆိုတဲ့ဥစ္စာဘယ်လိုနည်းလမ်းတွေရှိတယ်ဆိုတဲ့ဥစ္စာကိုကျွန်တော်ကချပြပေးမယ်ပေါ့เนาะချပြပေးပြီးတော့ကျွန်တော်ကဥစ္စာကိုလမ်းညွှန်အမိပုံတစ်ခုအနေနဲ့ကျွန်တော်ကပြောပြပေးမယ်ပြောပြပေးမယ်ဆိုတော့ခါကျတင်တန်းသားကဟိုကျွန်တော်ညွှန်ပြတဲ့လမ်းညွှန်မိပုံတိုင်းသူကသွားလို့ရတယ်ပေါ့နော်အဲ့တော့ဟိုကျွန်တော်တို့ကတစ်ခုခုသွားမယ်ဆိုရင်ထားပါတော့ကိုမရောက်ဖူးတဲ့မျိုးတစ်မျိုးကိုသွားမယ်ဆိုရင်ကြတော့ကျွန်တော်တို့ကဘေးကလူတွေရဲ့အထောက်အကူတွေအများကြီးလိုမယ်ပေါ့နော်ရောက်ဖူးတဲ့လူတွေရဲ့အထောက်အကူတွေအများကြီးလိုလိမ့်မယ်ပေါ့နော်အဲ့တော့အဲ့လိုမှမဟုတ်ဘူးကိုကျင်လေချက်စားရမျိုးဆိုရင်တော့ဟိုပြောရင်မသိတဲ့ဥစ္စာလေးတွေကိုတစ်ချက်ပြောလိုက်တယ်သူကအကုန်လုံးသွားနိုင်လာနိုင်တဲ့အနေအထားရှိတယ်အဲဆိုတော့အဲကျွန်တော်တို့ကအဲ့လိုမျိုးမိပုံဥဒါဆွဲပေးတဲ့သဘောမျိုးပဲကျွန်တော်တို့ကြုံခဲ့ရတဲ့ဟိုအတွေ့အကြုံတွေကျွန်တော်တို့ကြုံခဲ့ရကျွန်တော်ဖြစ်ပျက်ခဲ့တဲ့ဟာတွေဘာတွေဖြစ်လာနိုင်တယ်ဘာတွေကြုံလာနိုင်တယ်ဆိုတဲ့ဟာမျိုးလေးတွေကျွန်တော်ကချပြပေးတဲ့သဘောပေါ့နော်အဲ့ဆိုရင်ဟိုသွားလာလာအရင်အလွယ်ကူသွားလိမ့်မယ်လို့ကျွန်တော်ကမျှော်လင့်နေပေါ့နော်မို့ကြတော့ကိုကစံတော်ဘာသွားရည်ဆိုရင်ပြောရင်ခီးပန်းနိုင်ရောက်ချင်ရောက်သွားလိမ့်မယ်ဒါပေမဲ့လည်းဟိုကုံဆုံးသွားတဲ့အချိန်ကမတူဘူးပေါ့နော်အဲ့တော့အချိန်တူတူတင်းတင်းရောက်သွားအောင်ကျွန်တော်ကအဓိကထားကျင်တယ်ပေါ့နော်โอเคအဲ့တော့ဟိုကျွန်တော်ဒီမှာတော့အဓိကတော့ဟိုဘေးဒင်းဆွဲချတွေကိုကျွန်တော်ကအဓိကထားပြီးတော့ပဲပြောသွားမှာပေါ့နော်အဲ့တော့ကျွန်တော်တို့လက်ရှိလည်းလုပ်နေတာတော့ဘေးဒီပိုင်းကိုကျွန်တော်ကအဓိကထားပြီးလုပ်နေရဆိုတော့ဟိုကိုကျွမ်းကျင်တဲ့နယ်ပယ်ကိုပဲအဓိကထားပြီးတော့ပြောသွားမယ်ပေါ့နော်အဲ့တော့ BD system ဒီမှာဆိုရင်ကျွန်တော်ကဟို blue system နေနဲ့တိစောက်ထားတယ်လေပေါ့နော်အစာအုပ်တစ်လုံးပါเนาะအဲ့တော့အစာအုပ်တစ်လုံးပါဆိုရင်ကျွန်တော်ကနံပါတ1ကတော့အစာလုံးကတော့ basic functional system and architecture ဆိုတဲ့ဒီ architect ရဲ့ဒီ function နဲ့ဆိုင်တဲ့ဟာတွေကနံပါတ1အရေးကြီးတဲ့ဥစ္စာပေါ့နော်သူဆိုင်တဲ့ဥစ္စာပေါ့နော်အဲ့တော့သူကသူ့ရဲ့ requirement ရ requirement အရာ speed တွေဒါသူ့ရဲ့အခြေအဝေးတွေ speed တွေနောက်ပြီး function တွေကဟိုပြည်လေအောင် तू ကစွမ်းဆောင်ပြီး तू ကအဲ့ဥစ္စာကိုအရင်ဆုံးအကောင့်ထဲပုံပါပေါ့နော်အဲအတူအကောင့်ထဲပေါ်တဲ့ဥစ္စာကလီထဲမှာတိုက်ဆောက်တယ်လို့ကျွန်တော်ကလုပ်နေလို့မရဘူးတကယ်မြေပြင်မှာကျွန်တော်ကချပြီးတော့တိစောက်မှာဆိုတော့ social system တွေကျွန်တော်ကလိုလာပြီပေါ့အဲ့တော့ social member တွေကဘယ်လိုရှိမလဲဘယ်လိုလုပ်ရမလဲဆိုတဲ့ဥစ္စာလာပြီအဲ့လာပြီးအဲ့ social member တွေကိုကျွန်တော်ကမြေပြင်မှာဟိုတိစောက်ရမယ်ပေါ့နော်အဲ့တော့စောက်ဟိုပြောရင် calculation မှာသွားတဲ့ဥစ္စာတွေကနေပြီးကျွန်တော်ကတကယ်မြေပြင်မှာတိစောက်ပြီးတော့ဒါ social system တွေကျွန်တော်ကတိစောက်ပြီးသွားရမယ်ပေါ့အဲ့တော့အဲ့လိုမျိုးမျိုးပြပိုင်းဆိုင်ရာတွေတင်မကာသေးဘူးကျွန်တော်က HVAC system တွေတို့နောက်ပြီးတော့ plumbing and drainage system တွေလည်းလိုတယ်ပေါ့နော်အဲ့တော့ဒီအစာအုပ်ထဲမှာကျွန်တော်တို့ကရေတွေမီးတွေကဘယ်လိုသွားမလဲเนาะ air go unit တွေကဘယ်လိုရှိမလဲအဲဆိုတဲ့ဥစ္စာเนาะနောက်ပြီးတော့ဟိုပြောရင် PAPH လို့နောက်ပြီးတော့ဟိုစလောင်းလို့เนาะ satellite လို့ TV လို့เนาะနောက်ပြီးတော့အဲ security တဲ့အဲ CCTV လို့เนาะအဲ့တော့ fire fighting တုတ်တဲ့ဟာတွေပေါ့เนาะအဲ့ဒီအကုန်လုံးကဟိုဒီထက်မှာအဲလိုအပ်တယ်ပေါ့เนาะနောက်ပြီးတော့ကြာတော့ဒီအစာအုပ်ရဲ့ဒီပြောရင်
ရုပ်ထည်ပိုင်းကိုပို့ပြီးတော့လှပအောင်လုပ်တဲ့အပိုင်းတွေပေါ့နော်ပြင်မှာဆိုရင် cladding တွေပိုင်းနဲ့ပြန်ပြီးတော့တခြားလှပအောင်လုပ်တဲ့ဥစ္စာတွေပေါ့နော်နောက်တော့ interior decoration ပိုင်းတွေပေါ့နော်အဲ့လိုမျိုးဟာတွေနဲ့အခြားဟို specialized system တွေအများကြီးပါမယ်ပေါ့နော်အဲ့တော့ specialized system ဆိုတာကပြောရရင်ဟိုရေလုံးအောင်လုပ်ရမယ့်နေရာမှာဆိုရင်ရေလုံးစေးတော့ရမယ့်အနေအထားမျိုးတွေရှိတဲ့ဟာမျိုးကိုပြောချင်တာပေါ့နော်အဲ့တော့အခြားဟာမျိုးတွေလည်းဟိုရှိနိုင်တယ်ပေါ့နော်အဲ့တော့ဟို building system ဆိုတာကြီးကဓာတ်တွေအကုန်လုံးကျွန်တော်ကဖွဲ့စည်းပြီးတော့တည်ဆောက်နေတာဖြစ်တယ်ဆိုတော့ဟိုကျွန်တော်ကဒီထဲမှာ involve လုပ်မယ်ဆိုရင်ကျွန်တော်ကဒီထဲကအကြောင်းအရာတွေတော့အကြံမြင့်တော့တည်ဖို့လိုတယ်ပေါ့အကြံမြင့်တည်ဖို့လိုတယ်ပြီးကြတော့ကျွန်တော်တို့ကအသေးစိတ်ကတော့ကိုတကယ်သွားမယ့်နေရာကိုကျွန်တော်ကအသေးစိတ်တည်ဖို့လိုတယ်ပေါ့နော်ဘာလို့ဆိုတော့ကျွန်တော်ကဒီဟာလေးကိုဟိုပါဝင်ဆောင်ရွက်မယ်ဆိုရင်ကိုကဘယ်နေရာနေ involve လုပ်မှာလဲဘယ်နေရာနေ involve လုပ်လို့ကျွန်တော်ကဒီလူတွေကဟိုပြောရင်တယောက်ချင်းစီကလုပ်နေတာမဟုတ်ဘူးအကုန်လုံးကအစုအဖွဲ့အနေနဲ့ကျွန်တော်ကပူးပေါင်းပြီးရောဆောင်ရွက်ရမှာဆိုတော့ညှိနှိုင်းရမယ်เนาะပြောဆိုရမယ်ဟာတွေရှိမယ်ဆိုတော့တယောက်နဲ့တယောက်ရဲ့သဘောတရားတဘာဝတွေကိုနားလည်မှလားကျွန်တော်ကညှိနှိုင်းဆောင်ရွက်လို့ရမှာပေါ့เนาะအဲကျွန်တော်ကဒီ system တွေကိုကျွန်တော်ကနားမလည်ဘူးဆိုရင်ကြတော့လေအဲညှိနှိုင်းနေမှာနည်းနည်းဟိုအခက်အခဲတွေရှိနိုင်တယ်သူတို့စကားကိုလည်းနားထောင်မှုလည်းအဲလိုမယ်ပေါ့နော်ဒါတော့အကြံမြင့်တိဖို့လိုတယ်ပြောတာအပြည့်စုံကြီးပြောရင် deeply သွားပြီးလုပ်เสียမလို့ဘူးပေါ့နော်ဥမာ planning တွေပါရဲ့ဆိုရင်ကျွန်တော်ကဟိုပြောရင်ခုကတော့အဲမြို့ပြရဲ့ scope အောက်မှာမရှိဘူးပေါ့နော်မြို့ပြကကျွန်တော်ကဒီပြောရင်ဟာ sorry ဟောပေါ့နော်အစားဦးမှာဆိုရင် building service တက်အပိုင်းပေါ့နော်အဲ့တော့ building service တက်မှာကြာရင်ကျွန်တော် MEP ဘိုင်းကဆောင်ရွက်သွားတယ်ပေါ့နော်အဲ့ကြောင့်ကျွန်တော်ကဟိုဘိုက်တွေရဲ့ site ကဘယ်လောက်ထားရမယ်လို့ဘာလို့ကျွန်တော်က calculation လောက်ကြီးအသေးစိတ်ကြီးသွားစရာမလိုဘူးဒါပေမဲ့လည်းဒီဘိုက်တွေရဲ့သဘောတဘာဝတွေနားလည်ဖို့အရေးကြီးရယ်ပေါ့နော်အဲဘယ်ကနေပြီးတော့အဓိက main supplier သွားပြီးရော channel ဥစ္စာရယ်ဘယ်လိုမျိုးပြန်ပြီးတော့ဖြန့်နေပြုတ်ရယ်ဆိုတဲ့ဟာလောက်ဟိုတိဖို့လိုရယ်ပေါ့နော်အဲကြတာမှသူတို့ရဲ့ location တွေကဘယ်လိုရှိမယ်ကိုနဲ့တွဲပြီးတော့ဆောင်ရွက်တဲ့ခါကျရင်ဘာတွေသူတို့ကဟိုဘာပဲ embedded လုပ်ပြီးတော့ပြန်မြှုပ်ထားရမယ်ဆိုတဲ့ဟာမျိုးတွေကအစပေါ့နော်အဲတိလာမယ်ပေါ့နော်တော့ချိုးဥစ္စာတွေကတော့တကယ်လက်တွေ့မှာဆောင်ရွက်မှသာအဲပြောရင်ပို့ပြီးတော့ထဲထဲဝင်တည်လာမယ်။ဒါကြီးတွေကိုဆောင်ရွက်ကြီးနဲ့တွားဖတ်တယ်ဆိုရင်လည်းပြောရင်ကိုကတကယ်လုံနေရမဟုတ်ဘူးဆိုရင်အာတိတ်ပြီးတော့အချိုးကျေးဇူးမရှိဘူးအရာမရောဘူးပေါ့နော်။အဲကိုတကယ်အဲဒီလူနဲ့တွဲပြီးတော့ဆောင်ရွက်နေပြီးလုံနေပြီဆိုတဲ့ခါကြမှသာသူတို့ရဲ့စီကနေပြီးတော့ပညာတွေယူရတယ်လို့လိုအပ်တယ်ဆိုရင်ကိုကကိုယ့်ကိုရှာဖွေပြီးတော့ဖတ်ပြီးတော့အဲလိုအပ်တဲ့အပိုင်းတွေတော့ရှိမယ်ပေါ့နော်။အဲတော့ကျွန်တော်ရဲ့ဒီခုနဗီဒီယို system မှာကြတော့ဒီမှာ team တွေပါတယ်ပေါ့နော်ဒီအဖွဲ့အစည်းတွေနဲ့ကျွန်တော်ကပူးပေါင်းပြီးရောဆောင်ရရတယ်ပေါ့နော်အဲ့တော့ client ကနေပြီးတော့သူတို့ရဲ့ requirement သူလိုချင်တဲ့ဥစ္စာကိုကျွန်တော်ကနေပြီးရောတိစောက်ပြီးတော့ဒီအစားအုပ်ကိုကောင်းကောင်းမွန်မွန်ပြီးအောင်ကျွန်တော်ကဒါဟိုကျွန်တော် team တွေကတာဝန်ယူဆောင်ရရတယ်ပေါ့နော်အဲ့တော့ project ရဲ့ consultant တွေရှိနေမယ်ပေါ့နော်အဲ့တော့ project consultant တွေရှိမယ်အဲ့မှာじゃ phase တွေကじゃ design phase ပထမဆုံးပေါ့နော်design phase ဆိုတော့ခုနကကျွန်တော်ပြောခဲ့သလိုပဲ architect တွေကနေပြီးတော့ functional တွေသူက requirement လုပ်မယ်ဆိုတော့ designer တွေတွေ့မယ် MEP designer တွေလုပ်မယ်ပြီးရင် interior design တို့เนาะနောက်ပြီး fire fighting တို့ landscape တို့ geotechnical engineer တို့စသဖြင့်ပေါ့เนาะဒီ area ရဲ့ design phase ကသွားတယ်ပေါ့ design phase ဆိုတာပြောရင်ဟိုဆော့ဝဲထဲမှာပဲရှိနေတဲ့ဟို phase ပေါ့အဲ့ဒါကိုကျွန်တော်ကမြေပြင်မှာအကောက်တွေပေါ်ပြီးဆိုရင် construction phase ကိုရောက်လာပြီပေါ့เนาะကျွန်တော်ရဲ့အဓိကဒီ construction engineer ရဲ့ roles အရာဆိုရင်ကျွန်တော်ကဒီအဲကောတဲ့ face မှာစပြီးတော့ import flow ပြီးပါလာပြီပေါ့နော်အဲ့တော့ကိုကဟိုကောတဲ့ engineer အနေနဲ့ရှိမလားကောတဲ့ manager အနေနဲ့ရှိမလားပေါ့နော် contractor တွေရှိမလားဆိုတဲ့ဥစ္စာပေါ့နော်အဲ့ဒါအပြင်သူကဒီမှာရှိတဲ့ design face ကလူတွေကလည်းဒီမှာလာပြီးတော့အဲကောတဲ့မှာဆက်ပြီးတော့ပါဝင်နေတာရှိရယ်ပေါ့နော်ကောတဲ့အနေနဲ့သူကဆက်ပြီးတော့ရှိနေတယ်ပေါ့နော်အဲ့တော့ချို project တိတိလေးတွေမှာတော့ပြောရင်ဒီ architect ဒီ structural MEP တွေကတော့အဲကောဇာတဲ့နေနေကောဇာတဲ့နေနေမပါလာတော့ဘဲနဲ့အဲသူရဲ့ design လောက်နေပဲဆက်ပြီးတော့သွားနေတာရှိမယ်ပေါ့နော်ချို project ကြီးသေးလို့တော့အဲဒီလူတွေကအဲကောဇာတဲ့နေနေပါဝင်ပြီးတော့ဆောင်ရွက်နေရတဲ့နေရာမှာရှိမယ်ပေါ့နော်โอเคအဲ့တော့ဒီဘက်ကတော့ post ကောဇာချင်းတော့ဆောက်ပြီးတဲ့နောက်ပိုင်းပေါ့နော်ဒါတွေကတော့တိတ်ပြီးတော့ထွေထူးမပြောလို့တော့ပေါ့နော်အဲ့တော့ကျွန်တော်တို့ကဒီအဲ construction role အနေနဲ့ဟိုသွားမယ်ဆိုခဲ့ရခါကျကျွန်တော်ကဒီမျိုးအဲ construction မှာဒီ manager construction manager နဲ့ဒီကိုယ်စားတဲ့ fan အနေနဲ့တွဲပြီးတော့ဆောင်ရွက်ရတဲ့အနေအထားတွေရှိတယ်ပေါ့နော်အဲ့ဒီကိုကျွန်တော်တို့ကတခြားလေးဟိုတည်ရှိဖို့လိုအပ်မယ်ပေါ့နော်ဒါတော့ဒီ civil engineer တယောက်ဖြစ်ဖို့အတွက်အရေးကြီးတဲ့ဒီ skill 5ချက်ပေါ့နော်အဲ့တော့ကျွန်တော်တို့ကဒီ successful ဖြစ်တဲ့အဲ civil engineer တယောက်ဖြစ်ဖို့အတွက်ဆိုရင်တော့
ဒီအချက်ကြီး၅ချက်ကကျွန်တော်တို့လိုအပ်ပါတယ်ပေါ့နော်နံပါတ်၁ကတော့ technical skill ပေါ့အဲ့တော့ technical skill ဆိုတာကတော့အဲကိုယ့်ရဲ့ technology နဲ့ဆိုင်တဲ့ဒီနည်းပညာပိုင်းဆိုင်တဲ့ theory နဲ့ဆိုင်တဲ့ skill တွေကိုသူကပြောချင်တာပေါ့နော်အဲ့တော့ကိုကလို့တစ်ခုလုပ်မယ်ဆိုရင်ကိုက technical ကြက်ကြက်အဲနားလည်ပြီးတော့ဆောင်ရွက်တဲ့ဥစ္စာမျိုးပြောချင်တာပေါ့နော်အဲ့ technical skill တွေသူကရှိဖို့လိုတယ်အဲဆိုတော့ဒီကကျွန်တော်ကြောင်းမှာကြာ technical skill ကျွန်တော်တို့အများကြီးဟိုသင်ပြီးတော့ပြီးလိုက်တာရှိတယ်ပေါ့နော်အဲ့ဒါကြီးကျွန်တော်က apply လုပ်တိုင်းမှာကျွန်တော် technical skill ကဟိုတကယ်ကို effective ဖြစ်ပြီးတော့သွားမယ်ပေါ့နော်နောက်တစ်ခုက project management ပေါ့အဲ့တော့ဒါကတော့ management level မှာသွားတဲ့ကျုံသွားတဲ့အနေထားပေါ့နော်အဲ့တော့ဟို management role ဆိုတာကလူတိုင်းမှာလူတိုင်းမှာရှိတယ်လူတိုင်းကိုယ်စီက management role မှာဟို play နေရတာပဲပေါ့နော်ဥပမာဟို site engineer ဆိုလဲ site engineer အလျောက်သူ့အောက်မှာပြောရင်သူ့ရဲ့ဟိုလုပ်သားတွေ foreman တွေကိုသူက manage လုပ်ရတဲ့အနေအထားမှာရှိမယ်အထက်ကလူကြီးကိုကိုပြန်ပြီးတော့ဟိုပြောရင် report လုပ်နေရတဲ့အနေအထားတွေမှာရှိမယ်ဆက်သွယ်နေရတဲ့အနေအထားတွေရှိရပေါ့နော်အဲသူ့ရဲ့မြင်ရင်မြင်တယ်လို့ဟိုပြောရင် project manager ဆိုလဲ project manager အလျောက်ပေါ့နော်ဟိုဘက်က design consultant တွေနဲ့လာတဲ့အပိုင်းကိုတကယ်မြင်ပြမှာဟိုပြောရင် implementation လုပ်တဲ့ခါကျရင်ဘာတွေဘယ်လိုလုပ်ရမယ်ဆိုတဲ့ဟာတွေသူကလုပ်ရတဲ့အနေအထားတွေရှိရဆိုတော့ဟိုသူကပို့ပြီးတော့အဲလိုအပ်ချက်ကပို့ပြီးတော့မြင်မှမယ်ပေါ့နော် project manager ဆိုတာပြောရမယ်ဆိုရင်တော့ဟို director တယောက်လိုပဲပေါ့နော် तू ကတော့အဲသူ့လက်သူချင်းနဲ့တော့အစားဆုံးအကုန်လုံးသွားရတယ်တော့မဟုတ်ပဲမယ်ဟို तू ကချိတ်ဆက်ပြီးတော့ဟိုလမ်းညို့ပြီးတော့ဆောင်ရွက်ရတဲ့အနေအထားတွေလုပ်ရတဲ့အနေအထားတွေ तू ကအများကြီးဟိုရှိတာပေါ့နော်အဲ့တော့ management skill ဆိုတာလည်းဒါအရေးကြီးတယ် technically ဘလောက်ပဲ strong ဖြစ်ပြီး management မပါလာဘူးဆိုရင်ဒါကကျွန်တော်တို့ဟိုလုပ်ငန်းကပြောရင်ဆောင်ရွက်လို့မရဘူးပေါ့နော်ဘာလို့ဆိုတော့ဟိုကျွန်တော်တို့လုံနေတယ်ဆိုတာကတယောက်တည်းတူတည်းကနေပြီးတော့လုံနေတဲ့အလုံးမဟုတ်ဘူးပေါ့နော်တူတယောက်တည်းအဲအကောင်ကနေပြီးတော့ဆောင်ရွက်နေလို့ရတဲ့အလုံးမဟုတ်ဘူးကျွန်တော်ကအများနဲ့ပူးပေါင်းပြီးတော့ဆောင်ရွက်ရတဲ့အလုံးဖြစ်တယ်ပေါ့နော်ဟိုဥမာကျွန်တော်ကပကြီးဆွဲမယ်ဆိုရင်ဒါပကြီးဆရာဆိုရင်ဒါသူကဟိုဘလူးနဲ့မှဆက်ဆံကြရမလို့နော်သူစိတ်ပါလာအောင်သူစိတ်ပါရပါရလို့သူကဆွဲလို့ရတယ်ပေါ့နော်သူ့ရဲ့အမှုပညာကသူ့ရဲ့ campaign နဲ့ဒီစေးဖို့ပဲမူတည်မယ်ပေါ့နော်အဲ့ပေါ်မူတည်မယ်။ကျန်တဲ့ဥစ္စာ management ဆိုတာကတော့ပြောရင်ကျွန်တော်တို့ရဲ့ဒီ civil မှာကြတော့ဆောက်လုပ်ရေးလုပ်ငန်းတွေမှာကြတော့လူပေါင်းများစွာနဲ့ကျွန်တော်ကဆက်ဆံပြီးတော့လုပ်ကိုင်ရတာဖြစ်တဲ့အတွက်အဖူတစ်တွေဒီအသွုံးတိုက်လေးတွေရှိရပေါ့။အဲ့ဒါတွေကိုအောင်မြင်အောင်ဆောင်ရွက်နိုင်ဖို့အရေးကြီးရပေါ့။နော်။အဲ့အဲ့ဒါကိုကျွန်တော်တို့ကကိုအိမ်မှာကိုကိုဖူးဖူးမုတ်ထားသလိုပေါ့နော်။အဲကိုမိဘတွေနဲ့ကိုကကိုကိုဆက်ဆံသလိုမျိုးတော့ဟုတ်ပြောရင်အဆင်ပြေပြေဖြစ်ချင်မှဖြစ်မယ်ပေါ့เนาะအဲ့တော့အဲ့မှာဒီခါလေးကြတော့လေကိုဘကနင်နာသွားတဲ့ဟာမျိုးခံလိုက်ရတဲ့အနေအထားမျိုးလည်းဒါရှိကောင်းရှိမယ်ပေါ့เนาะဒါပေမဲ့ဒါတွေကကိုကဘလိုနီးနဲ့ဒါတွေကိုဖြည့်ရှင်းမလဲဘလိုနီးနဲ့ဟိုပြောရင်စောင်ရွက်မယ်ဆိုတဲ့ဥစ္စာကအဲကိုရဲ့ skill ပဲပေါ့เนาะအဲ့တော့ကိုကအဲ့ဥစ္စာကို manage လုပ်နိုင်အောင်လို့ဒါစူးစမ်းရတဲ့ level ပေါ့เนาะအဲ့တော့ management ဆိုတဲ့ဥစ္စာမှာတော့ကျွန်တော်တို့ကမွေးရပါပါတဲ့ management လေးလည်းရှိတယ်ချိုးဆိုရင်မွေးရပါ management အရန်ကောင်းတော့ဒီ technical skill မသိလေကျွန်တော်တို့နိုင်ငံမှာတော့အဆင်ပြေနေတဲ့အနေအထားကြီးအများကြီးရှိရပေါ့ဒါအများကြီးအတိုင်းကျွန်တော်တို့နိုင်ငံမှာတော့ပြောရင်ဟိုအပြောကောင်းဖို့ပဲအရေးကြီးရပေါ့နော်အဲ့တော့အပြောဟောကောင်းရင်ပို့ပြီးတော့တော့မှလုပ်ငန်းမှာအဆင်ပြေတဲ့အနေအထားမှာရှိတယ်ဒါကတော့ဟိုကိုယ်နိုင်ငံအခြေအနေနဲ့ကိုပေါ့နော်အဲ့တော့ဟို technically သိမကောင်းမဲနဲ့တော့မှပြောရင်ဒီဟို management ကောင်းလို့ဆိုပြီးတော့လုပ်ငန်းမှာအဆင်ပြေပြေနဲ့လုပ်နေတဲ့ဟာကြီးလည်းအများကြီးရှိမယ်ဆိုတော့ဟို management ဆိုတာလည်းအရေးကြီးတဲ့အနေအထားမှာရှိတယ်။ဒါပေမဲ့ management ဆိုတာကလည်းပြောရတာအများကြီးပေါ့နော်။ဥပမာကိုယ့်ရဲ့ project တိတိလေးတွေပြူပြူဟာလေးဆိုရင်တော့ကြီးကြီးမားမားကြီး management မဟုတ်ဘဲနဲ့ခုနကကျွန်တော်ပြောသလိုပုံမှန်မွေးရပါ visa ပါတဲ့ management level နဲ့တွေ OK တဲ့အောင်မြင်နေတယ်ပေါ့။ပြောရရင်ကျွန်တော်တို့ဗမာတထေးတွေလိုမျိုးပေါ့နော်သူအောင်မြင်တယ်အောင်မြင်တယ်သူကချမ်းသာလေအရင်ကြီးသက်ချမ်းသာချမ်းသာမယ်ပေါ့ဒါပေမဲ့ project management လောက်အောင်လို့တကယ် management skill နဲ့အရင်မြင်မာတဲ့ဟာကြီးသူတို့မှမကင်နိုင်တဲ့ဟာတွေရှိတာပေါ့ဥပမာသူများနိုင်ငံမှာဆိုရင် supply chain လို့ဟာမျိုးကြီးလုပ်ပြီးတော့7-11လို့ဟာမျိုးကြီးတဲ့နိုင်ငံမှာပြောရအနေအထားမှာအများကြီးဟိုပြောရင်ဌာနတွေအများကြီးဖွင့်ပြီးတော့ဟို management လုပ်နိုင်တဲ့ဟာမျိုးလိုမျိုးပေါ့နော်အဲ့လိုကြီးကြီးမားမားလုပ်ဖို့အတွက်ကတော့ကျွန်တော်တို့မှအခက်အခဲရှိတယ်အဲ့တော့ဟိုပြောရင်မွေးရပါ visa ကပါတဲ့ဥစ္စာဆိုတာ limited ပဲပေါ့ကိုယ်နိုင်ငံမှာတော့လက်ရှိအခြေအနေမှာတော့အောင်မြင်မယ်ဒါပေမဲ့အဲ့ဒါ small job တွေပဲလောက်ပဲအဆင်ပြေမယ်ပေါ့ကျွန်တော်တို့ဗမာပြည်မှာရှိရတဲ့တထေးတွေကသူ့အနေနဲ့သူလောက်ပဲဖြစ်နိုင်မယ်ဒါပေမဲ့အဲ့ဒါကိုထပ်ပြီးတော့
ဟိုတကယ်ဟို global ကိုသွားဖို့အရေးကြတော့ခက်ခဲမှုရှိတာကဒီ scale ကဟိုတကယ်ကိုပြောရင် international level နဲ့သွားတဲ့ scale နဲ့မရတော့တာပေါ့เนาะကို့ channel မှာတော့ကိုကံတော့အဆင်ပြေတဲ့အားမျိုးပေါ့အဲ့လိုပဲ project မှာကြာရင်လည်းကိုယ့်ရဲ့ဟို building structure တွေမှာဆိုရင်လည်းရိုးရိုးအဆောက်အဦလေးတွေကတော့ပြောရင်တိတ်ပြီးတော့ပြဿနာမရှိဘူးเนาะခုနပြောလို့အပြောဟောကောင်းတာနဲ့အဆင်ပြေလိမ့်မယ်ဒါပေမဲ့လည်းတကယ် manage တကယ် project အကြီးကြီးကြီးလောက်လာပြီဆိုရင်ကျတော့ဒီ management လုပ်နိုင်တဲ့ဟိုဟာတွေမပါလာဘူးဆိုရင်ဒီ theory တွေ background တွေ technical တွေမပါလာဘူးဆိုရင်ဒီမာတင်သူကဘလူးမကိုဆက်ပြီးတော့မတူးနိုင်တဲ့အနေအထားတွေမှာဖြစ်နိုင်တယ်ပေါ့နော်အဲ့တော့ဒီဟာရမှဒါဖြစ်မယ်ဆိုတဲ့ဟာမျိုးကတော့ကျွန်တော်တို့နိုင်ငံမှာတော့နည်းနည်းလေးခက်တာပေါ့ဒါကြောင့်မို့ပဲသူကကြလဲပြောရင်သူများရှိရနေကြီးကြီးကျယ်ကြီးတင်လာပြီးတော့ဘဝကြီးမှာဘာမှလုပ်စားမရဘူးဆိုတဲ့ဟာကအဲ့အားလဲကွာတာပေါ့အဲ့အားလဲနည်းနည်းတော့စာရင်သဘောဖြစ်နေတာပေါ့နော်ဒီမှာလဲသူနိုင်ငံရဲ့အခြေအနေသူရှိနေတာဆိုတော့ပေါ့နော်ဒါပေမဲ့နိုင်ငံ develop ဖြစ်တာနဲ့အများသူများအနည်းတူကျွန်တော်တို့ဆက်ပြီးတော့သွားမှာပေါ့နော်နောက်ပြီးတော့ communication skill ပေါ့အဲ့တော့ဒါကတော့ communicate ဆိုတာတော့ဆက်သွယ်တဲ့ skill ပေါ့နော်အဲ့တော့ပြောဆိုဆက်ဆံတဲ့အခါကျရင်လည်းကျွန်တော်ကပြောရင်ချောမောမောမောရှိဖို့အရေးကြီးလို့ပဲကိုပြောတဲ့စကားအရာထင်ဖို့လည်းအရေးကြီးတယ်ပေါ့နော်နောက်ပြီးတော့ကိုပြောတဲ့စကားကလည်းသူများကတကယ်နားပေါက်ဖို့လည်းအရေးကြီးတယ်ပေါ့နော်အဲ့ကိုကအောက်ကအလူကိုလမ်းညွှန်မှုပေးမယ်ဆိုရင်လည်းကိုပြောတဲ့ဥစ္စာကပြောရင်ဟိုကိုပြပြမဖြစ်ဘူးဆိုရင်အောက်ကလူကဝေးဝါးဖြစ်ပြီးတော့သူလုံးတဲ့ခါကျရင်မှားလိုက်တာရှိမယ်ဆိုတော့အဲ့ဥစ္စာလည်းကျွန်တော်ကအရေးကြီးတယ်ပေါ့နော်ပြောဆိုဆက်ဆံတဲ့နေရာမှာအရေးကြီးတယ်ပြီးတော့ကြတော့ written communication နဲ့အရေးကြီးတယ်ပေါ့နော် written ဆိုတာကတော့ကျွန်တော်တို့ကဒီ project ရဲ့သဘောတဘာဝအရာကျွန်တော်တို့ကဒီဥစ္စာတွေကိုထားပါတော့ဟိုပြောရင်မေးနဲ့မေးရတာမြန်ရတာရှိမယ်ပေါ့ဥပမာကိုယ့်ရဲ့လုပ်ငန်းခွင်မှာအဆင်မပြေတာလေးတွေကိုမရှင်းတာလေးတွေကိုကျွန်တော်တို့ကဒီဟိုပေါ့နော်consultant တွေကိုလမ်းပြီးတော့ဟိုမေးတာမျိုးပေါ့နော်အဲ့အမျိုးအကြံဉာဏ်တောင်းတဲ့ဟာမျိုးလိုမျိုးပေါ့နော်အဲ့လိုစာရီးပို့ရတာမျိုးပေါ့နော်စာရီးပြန်ရတာမျိုးပေါ့နော်အဲ့လိုမျိုးတွေအဲ communication ရတယ်ဒါအရေးကြီးလာတယ်ပေါ့နော်အဲ့တော့ခုကိမှာတော့ဒါ Gmail တို့ဘာလို့လဲဒါတော့မသုံးသက်လို့လည်းမရသလိုပဲတော်တော်များများလဲသုံးတော့သုံးသက်နေပါပြီသုံးသက်တဲ့ဆိုတော့တကူရှိရတော့အဲ့လိုမျိုးပေါ့နော်စာပို့ရဲဆိုတော့ဒီတိုင်းကြီးတော့ဟိုပို့လို့တော့မရဘူးပေါ့နော်အဲ့တော့ကိုကနေပို့လိုက်တဲ့ဆိုရင်လည်းခုဘက်ကနေပြန်ပြီးဆိုရင်လည်းဟိုဟိုဘက်ကပြကိုကပြန်ပြီးစာပြန်ရဲဆိုရင်လည်းဒါကတော့ receipt ဖြစ်တယ်ဆိုတဲ့ဥစ္စာတော့အထောက်ထားလေးတော့ပြန်ပြောရတာပေါ့ကိုဖတ်ပြီးရင်ပြီးပြီးဆိုပြီးတော့ထားလို့တော့မရဘူးပေါ့ဒါမျိုးလေးတွေပေါ့နော်အဲ့တော့ဟိုဘက်ကစာပို့ရင်လည်းကိုကအရေးတည်ယူပြီးတော့ပြန်ပြီးတော့ဖြေရမယ့်ဟာမျိုးပေါ့နော်ဟိုကိုဖြေခြင်းဖြေမယ်မဖြေခြင်းမဖြေဘူးဆိုဒီလိုက်ပြစ်ထားလို့မရဘူးပေါ့မေးစောင်းတာပေါ့နော်သူများစီမှာတော့အဲ့ဒါတော့ပြောရင်ဒါ understood တဘောမျိုးပေါ့နော်မေးနဲ့ပို့လိုက်ပြီဆိုရင်ဒါကတော့မဖြစ်မနေသူကဒါပြန်ကိုပြန်မယ်ဆိုရင်တာဝန်ရှိနေပြီပေါ့ဒီနိုင်ငံမှာတော့ကျွန်တော်ကမေးနဲ့ပို့လိုက်တယ်ဆိုရင်လည်းဖုန်းနဲ့ဆက်ပြီးလမ်းပြောရတယ်ပေါ့နော်ကျွန်တော်မေးပို့လိုက်ပါယူရဆိုတဲ့ဟာမျိုးပေါ့နော်မေးလေးကြည့်လိုက်ပါဦးလို့ဒါလောက်ပါဦးဆိုတဲ့ဟာမျိုးပေါ့နော်မေးတစ်ခုနဲ့ကျွန်တော်တို့ကမလုံလောက်သေးဘူးဆိုတဲ့သဘောမျိုးဖြစ်နေသေးတယ်ပေါ့နော်လက်ရှိအနေထားမှာပေါ့နော်ဒါပြီးတော့ creativity ပေါ့အဲ့တော့ဖန်တီးနိုင်မှုစွမ်းရည်ရလေးမြင်မာနေရမယ်ပေါ့နော်အဲ့တော့လက်တွေ့လုပ်ငန်းခွင်မှာကျွန်တော်ကကြုံလာပြီဆိုခဲ့တဲ့အခါမျိုးကြာရင်အဲ့ကြုံလာတဲ့အခက်အခဲတွေကိုကျွန်တော်ကဟိုပြောရင်နီလန်းတွေကိုရှာကြံနေပြုတ်နေဆိုတာ creativity ကလည်းအရေးပါတယ်ပေါ့နော်။နောက်ပြီး critical thinking ပေါ့ critical thinking ဆိုတာလည်းဒါဖောက်ထွက်ပြီးတော့တွေးတဲ့ဥစ္စာပေါ့။ကျွန်တော်မှနီလန်းရှိတယ်ဆိုဒီနီလန်းသွားတယ်ဒီနီလန်းကဟိုမရဘူးဆိုရင်ကျွန်တော်ကဒါကြီးမရဘူးဟေးဆိုရင် okay ထားလိုက်တော့ဆိုပြီးတော့ဟိုလုပ်လို့မရဘူး။ဒါမရဘူးဆိုရင်ဟာဒီလိုဆိုရင်ငါတို့ဘယ်နီးတဲ့ကျွန်တော်ကလုပ်လို့ရအောင်မလဲ။ဘာနီးရရှိအောင်မလဲဆိုတဲ့ဥစ္စာကို critical thinking နေနဲ့စဉ်းစားပြီးတော့အခြားပေါ့ plan B plan C เนี่ยဆက်ပြီးတော့သွားမယ်အနေထားကြီးရှိရပေါ့เนาะအဲ့ဒါကိုကျွန်တော်တို့ကဒါလေးကိုဟိုတိကျလေးဒီ၅ချက်လုံးပြည့်စုံဖို့ကျွန်တော်တို့ကအရေးကြီးရပေါ့เนาะအဲ့တော့ဒီမှာ line ညွှန်မှုပေးရတော့ကျွန်တော်ကဘယ်ဟာဘာဆိုတာလောက်ပဲပြောလို့ရနိုင်မယ်ဒါလေးအကုန်လုံးကိုကျွန်တော်ကဘယ်လိုလုပ်ပါဟေးဆိုပြီးတော့ကျွန်တော်တို့ line ညွှန်ပြီးတော့ပြီးနိုင်မှာမဟုတ်ဘူးပေါ့เนาะဒါလေးတွေကိုဟိုပြောရင်တန်တန်သားတွေကစိတ်ထဲမှာပဲအောက်မေ့ပြီးတော့ငါဘာလုပ်တဲ့ဆိုရင် base scale လေးတော့တက်လာပြန်ဆိုတဲ့ဘောမျိုးနဲ့ဒါလေးတွေတော့ဖြည့်ကျက်ဖို့လိုမယ်ဆိုတဲ့ဥစ္စာလေးကိုယ့်နဲ့ကိုယ်စမ်းသပ်ပြီးတော့လူလာလေးတွေဖြည့်ဖို့လိုလိမ့်မယ်ပေါ့နော်အဲ့တော့နံပါတ်1ပြောတဲ့ကျွန်တော်ကတော့ဒီ technical skill တို့ဘာလို့ကတော့ကျွန်တော်အနေနဲ့လမ်းညွှန်မှုပေးနိုင်ပြီးတော့ဖြည့်ဆည်းဖို့ပေးနိုင်နေပြီပေါ့နော် creativity တို့ critical thinking တို့ကတော့ကျွန်တော်ပြောတဲ့ reference တွေများများဖတ်ပြီးတော့စဉ်းစားမှုတွေများများထုတ်တဲ့ဆိုရင်ဒါတွေကအလိုလိုတက်လာလိမ့်မယ်ပေါ့နော်
management level နဲ့ဒီ communication skill ကတော့ကိုယ့်အနေကိုထပ်ပြီးတော့ဖြည့်စည်ဖို့တော့ လိုလိမ့်မယ်နော် Okay အဲ့တော့ကျွန်တော်တို့ဒါမဖြစ်မနေအရေးကြီးတာတော့ဒါ theory background တွေကတော့အရေးကြီးရယ်ပေါ့နော်အဲ့တော့သဘောတရားရဒီရကဘယ်လိုရှိနေရလဲဆိုတဲ့ဥစ္စာတွေကျွန်တော်ကအရေးကြီးတယ်ဒါပြီးတော့ code of practice တွေအရေးကြီးရယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကကိုယ်စောင့်မဲ့အစားအုပ်ကဘယ်ကုန်းနဲ့အညီစောင့်ရမှာလဲနောက်ပြီးတော့ဘယ် spec နဲ့အညီစောင့်ရမှာလဲဆိုတဲ့ဥစ္စာတွေကျွန်တော်ကသိရှိနေဖို့အလိုသလိုပဲအဲ့ code တွေအကြောင်းဟို specification တွေအကြောင်းကျွန်တော်ကဒီချာလေးနော်ကြည်နေအောင်သိနေဖို့ အရေးကြီးရယ်ပေါ့နော်။နောက်ပြီးတော့ဒါ software skill တွေလည်းဒါကတော့လိုအပ်တယ်ပေါ့နော်။တော်တော်များများတော့ဒီ software ဆိုတဲ့ဟာတွေ့ပြီးဆိုရင်ကိုဒါကဟိုဆက်ချက်သမားတွေလိုအပ်တဲ့ skill တော့အောင်းမိတဲ့ဟာမျိုးပေါ့နော်။တကယ်တော့ဟို construction engineer တွေဒီ software ဘိုင်းဆိုင်ရာတွေလည်းအများကြီးဒါလိုအပ်တဲ့ဟာတွေရှိတယ်ပေါ့နော်။ဟိုတတိကွကွလေးတွေပြောမယ်ဆိုရင်တော့ကျွန်တော်က Excel လို့နော် Office လို့စသဖြင့်ပေါ့နော်။ဒါမျိုးဟာလေးတွေကအနည်းဆုံးတော့သူကလိုလိုတယ်ပေါ့နော်။နောက်ပြီးတော့ကြတော့ AutoCAD တို့ဟာမျိုး SketchUp တို့ဟာမျိုးပေါ့။ เนาะဒီဥစ္စာတွေကိုအာကီတက်ချာလို့ဟာမျိုးဆိုတော့ကျွန်တော်ကဒီဥစ္စာကစေဗယ်မှာတော့မဟုတ်ဘူးဗျာမကင်နီကယ်အလက်ထရီကယ်လက်အော်တိုကတ်သုံးတာပဲအော်တိုကတ်ဆိုတာကတူးတစ်ခုပဲပေါ့အဲ့ဒါကအိမ်ပုံဆွဲတာမဟုတ်ဘူးပေါ့ဒီတူးဆိုတာကเนาะအဲ့တော့ line တွေရှိမယ်အဲ rectangle တွေရှိမယ်စသဖြင့်ပေါ့အဲ့လိုဟာတွေနဲ့အကုန်လုံးကျွန်တော်ပုံဖော်ပြီးတော့ဒါကဆွဲသွားတာပဲလीဆွဲသွားတာပဲဆိုတော့ဒါကတော့ဟိုကိုကပုံဖော်တဲ့နေရာမှာနေရပါတော့ sketch တို့ဘာလို့တည်ကျနေတယ်အသိဖို့လိုတယ်ဆိုတာကကျွန်တော်ကအဲ့ဒါလေးခုနပြောလို့ပဲဟိုပုံဆွဲဖို့စတိတ်ကိုအဓိကသွားရင်တာမဟုတ်ဘူးเนาะအဲ့တော့တကယ်လို့သူတို့ပေးတဲ့ပုံတွေရှိရယ်ဆိုရင်ကျွန်တော်ကဒါကိုမြင်အောင်ကြည့်ဖို့လိုတယ်အာ architecture design เนี่ยคุณเอาไปဆိုရင်အရင်တော့မဟုတ်တော့ဘူးအရင်ကိုအဲနည်းနည်းစမ်းတက်လာတဲ့ခါကျတော့ကျွန်တော်ကသူ့ဒီเนี่ยကျွန်တော်ကမြင်အောင်ကြည့်ဖို့ခက်ခဲလာတယ်အဲ့တော့သူကနေပြီးတော့ဟိုပြောရင် Microsoft Project Primavera လို့အဲ့လိုမျိုးဟာမျိုးတွေပေါ့เนาะအဲ့တော့ကျွန်တော်တို့ကဟိုမန်နေဂျ်မန့်လုပ်တဲ့ဆော့ဝဲတွေကတော့ဘယ်နေ့မှာဘာပြီးရမယ်ရှက်ကျူးရပေါ့เนาะအဲ့တော့ဘယ်ဖေးစ်ကတော့ဘယ်နေ့ဘယ်လိုရှိမယ်ဆိုတဲ့ဥစ္စာနောက်ပြီးတော့ဘယ်လုပ်ငန်းကဘာပြီးရင်ဘယ်လိုလာမယ်ဆိုတဲ့ဥစ္စာတွေချိတ်ဆက်ပြီးတော့သွားတဲ့ဥစ္စာမျိုးเนาะ critical path တွေရှိတဲ့ဥစ္စာမျိုးပေါ့เนาะအဲ့အဲ့လိုမျိုးဟာတွေနဲ့မှဒါကျွန်တော်တို့ရဲ့လုပ်ငန်းကကိုမျှော်မှန်းသလိုပြီးမယ်ပေါ့เนาะပုံမှန်လူနေအိမ်လေးတွေကတော့ စိတ်ထဲမှာပဲကြံစီပြီးတော့လုပ်တာနဲ့အောင်မြင်သွားတယ်ပြီးသွားတယ်ပေါ့เนาะအဲနည်းနည်းကြီးလာတဲ့အစားအုပ်တွေမှာဆိုရင်တော့စိတ်ထဲမှာလည်းကြံစီစာရွေးရုံနဲ့မရတော့ဘူးတကယ်ကိုဟိုပြောရင်ဟိုပလန်တွေချထားပြီးတော့ဟိုစောင့်ရမှသာရမှာပေါ့เนาะအဲ့တော့ကုတ်တွေအကြောင်းပြောမယ်ဆိုရင်ကျွန်တော်ဒါ MNPC ကုတ်ရပါတော့เนาะကျွန်တော်က MNPC 2020ရကျွန်တော်ရဲ့အစားအုပ်တွေကိုလိုက်နိုင်ရပါမယ်တိစောက်ရပါမယ်ဆိုရင်ကျွန်တော်ကအဲ့ဥစ္စာတွေကိုကျွန်တော်က MNPC 2020ကျောင်းကိုကောင်းကောင်းကြီးတည်လာဖို့အရေးကြီးလာပြီပေါ့เนาะအဲ့တော့အဲ့ဒီမှာပါတဲ့အကြောင်းအရာတွေဒါပြီးကိုယ်နဲ့ဆိုင်တဲ့ဟာတွေကိုအဓိကဘယ်လိုသွားမယ်ဆိုတဲ့ဥစ္စာလေးကိုသိရှိဖို့လိုလာပြီပေါ့เนาะအဲ့တော့ MNPC မှာဆိုရင်သူကအပိုင်း9ပိုင်းပါတယ်အဲ့တော့နံပါတ်1ကကြတော့သူကအာကီတက်ချာဘိုင်းနဲ့ဆိုင်တဲ့ဥစ္စာမျိုးပေါ့เนาะအဲ့တော့နံပါတ်1နဲ့2ကပေါ့เนาะအဲ့တော့နံပါတ်1ကတော့ဒီမှာ Administration of Planning Building and Built Environment ပေါ့เนาะ ကိုတည်ဆောက်မဲ့ဥစ္စာကို planning ဆွဲရတဲ့ဥစ္စာအပိုင်းတွေသူရဲ့ building ကဟိုဘယ်လိုမျိုး environment မှာရှိရဲဆိုတဲ့ဥစ္စာလေးတွေကိုသွားတဲ့အပိုင်းတွေပေါ့เนาะ architecture and urban design တွေပေါ့เนาะအဲ့တော့ကိုချိုးကကြတော့အခီးကကြတော့ဘယ်လိုမျိုးစုံမှာဘယ်လိုအစားအုပ်ကိုခွင့်ပြုတယ်ဘယ်လိုမျိုးကမစောက်ရဘူးဆိုတဲ့ဟာမျိုးပေါ့เนาะစသဖြင့်ရှိရဲပေါ့ဥပမာ historical building တွေရှိတဲ့ဟာမျိုးတွေမှာဆိုရင်ကျွန်တော်တို့ကအစားအုပ်တွေရဲ့အထက်အမြင့်တွေကို limit လောက်ထားတဲ့ဟာမျိုးတွေရှိရဲပေါ့เนาะ
အပြည့်သူ့ရဲ့ zoning plan အရဘယ်စုံမှာဆိုရင်ဘယ်လိုဟာမျိုးစောက်တင်မှုမစောက်ရဘူးဆိုတဲ့ဟာမျိုးတွေဟိုပြောထားတဲ့ဟာတွေလည်းရှိတယ်။ဆိုတော့အဲ့လိုမျိုးဟာတွေနဲ့ကျွန်တော် building permit တွေကိုကျွန်တော်တင်မယ်ဆိုပထမအောင်ဆိုဒီ architecture အပိုင်းကနေစတာပေါ့နော်။အဲ့တော့ part 1နဲ့ part 2ကတော့ architecture နဲ့ဆိုင်တဲ့အပိုင်းတွေပေါ့နော်။ဒါပေမဲ့လည်းကျွန်တော်ရှေ့ကပြောခဲ့သလိုပဲကိုကတော့အထိုင်းလျောက်တော့ပြောရင်တီးဖို့တော့နည်းနည်းလိုတယ်ပေါ့နော်။အဲ့တော့ဒါကတော့အားရင်အားသလိုအပြင်းပြဖတ်လို့ရတဲ့အနေထားမျိုးတွေမှာပါမယ်ပေါ့နော်။လုံးဝကြီးတော့လုံးစီပစီတီးရမယ်လို့မဟုတ်ဘူး။ဒီလူကတာဝန်ယူပြီးဆောင်ရွက်သွားမှာပဲ။ဒါပေမဲ့ကိုက involve ဖြစ်နေလို့အကြံပြင်းတော့တီးဖို့လိုတယ်လို့ပြောချင်တာပေါ့နော်။နောက်တစ်ခါ part 3 part 4ကကြတော့structure design နဲ့ဆိုင်တဲ့ဥစ္စာပေါ့။အဲ့တော့ part 3က structure design ဆိုတော့ဒီ RC တို့ steel တို့ design တွေကိုသူကဒီမှာလာပြီးတော့ရည်ညွှန်းထားတယ်ပေါ့နော်။ရည်ညွှန်းထားတယ်။အဲ့တော့ဒီ RC တို့ steel တို့ design တွေကတော့ကျွန်တော်တို့ကဒီ structure design တွေမှာဆိုရင် RC ဆိုရင်လည်းပြော ACI ပေါ့နော် ACI 318 2008ကိုသူက refer လုပ်ထားတယ်ပေါ့နော်။နော်ဟိုအရော steel ကတော့ ASTM ကိုယူထားတယ်30လားမသိကျွန်တော်မှတ်တော့မှတ်ပြီးတော့နော်ဟုတ်ပါတော့နောက်ပြီးတော့ကြတော့ဒီဟိုဘော့letter 4ဆိုဘာလို့မှာတော့ IBC 2006ပေါ့เนาะနောက်ပြီးတော့ ASC ASC 7 2005ပေါ့เนาะအဲ့လိုဟာတွေကိုကျွန်တော်တို့က reference ယူပြီးတော့တုံးတယ်ပေါ့เนาะနောက်ပြီးတော့ soil and foundation ပေါ့အဲ့ geotechnical အပိုင်းမှာကြတော့ကျွန်တော်ကဒီ part 4ကsoil and foundation ဘက်ကိုဟိုသွားရတယ်ပေါ့เนาะအဲ့တော့အဲ့ဒါကြီးကတော့သူက IBC ကနေပြီးတော့တော်တော်များတော့ IBC 2006ကိုယူထားတာများတယ်ပေါ့เนาะအဲ့တော့ဒါကတော့ part 3နဲ့ part 4ကကြတော့ဒါက design ဘက်ပေါ့เนาะ design ဘက်ဒါ part 1နဲ့ part 2ကတော့ architecture ဘက်ပေါ့ဒါ part 5ကတော့ building services ပေါ့building services ဆိုတာတော့ဒီ MEP နဲ့ဆိုင်တဲ့အပိုင်းပေါ့ part 5ကတော့part 6နဲ့7 6က building material ရယ်ပေါ့ building material ကတော့ဟိုပြောရင် construction လဲဆိုင်တယ်ပေါ့เนาะ design ရလူတွေလဲအဲ့ဥစ္စာတော့ဘယ် material ကိုဘယ်လိုမျိုး set နဲ့တုံးမယ်ဆိုတဲ့ဥစ္စာကိုလာဟောဖြစ်မယ်ဆိုရင်တော့ design နဲ့ဆိုင်တယ်ပေါ့เนาะအဲ့တော့ construction ကတော့ပို့ပြီးတော့အဓိကတော့ပို့ဆိုင်တယ်ပေါ့เนาะအဲ့တော့ construction ကကြတော့ဒီမှာ part 6နဲ့ part 7ရှိမယ်ပေါ့เนาะဒါ building material မှာကြတော့ကျွန်တော်တို့ကဘာ code တွေကို refer ထားလဲဆိုတော့ ASTM American code ယူထားတယ်ပြီး IS ဆိုတာ Indian Standard ပေါ့ Indian code ကိုသူကယူထားတယ်ပေါ့နော်အဲ့တော့ part 7မှာဆိုရင်တော့ဟို construction နဲ့ practice ပေါ့ construction မှာလောမယ့် practice လေးပြောမယ်ပြီး safety နဲ့ဆိုင်တဲ့ဥစ္စာတွေ building maintenance နဲ့ဆိုင်တဲ့ဥစ္စာတွေသွားမယ်ပေါ့နော်အဲ့တော့ code တွေတော့အများကြီးတော့ယူထားပါလိမ့်မယ်ကျွန်တော်တော့ကျွန်တော်မြင်တော့ IBC တွေကိုယူထားတော့ကျွန်တော်မြင်မိတယ်ပေါ့နော်โอเคအဲ့တော့ကျွန်တော်ကဒီຢာတွေကို landing လုပ်ဖို့လိုလိမ့်မယ်ပေါ့เนาะအဲ့တော့ landing လုပ်ဖို့โอเคလိုမယ်ပေါ့เนาะအဲ့တော့ landing လုပ်တဲ့ခါကျတော့ကျွန်တော်ကဘလူနီးနဲ့ landing လုပ်မှာလဲဆိုတော့ကျွန်တော်ကဒီမှာတော့နီလန်းသုံးတွယ်တယ်ကျွန်တော်က landing လုပ်တင်တယ်ဆိုတော့ကျွန်တော်ကပြောထားတယ်ပေါ့เนาะနံပါတ်1က trainee ပေါ့အဲ့တော့ trainee ဆိုတာကတော့အခုတက်ကြည့်ကျွန်တော်ပြောနေတဲ့ဟာမျိုးပေါ့เนาะအဲចောင်းမှာစတင်တဲ့ဟာမျိုးပေါ့เนาะဒါမှမဟုတ်လည်းအပြင်မှာရှိတဲ့ trainee classes တွေကိုတက်တဲ့ဟာမျိုးပေါ့เนาะအဲ့တော့အဲ့ trainee classes တွေတက်တဲ့ဟာမျိုးရှိမယ်ဒါမှမဟုတ်ရင်လည်းကျွန်တော်က YouTube မှာတင်ထားတဲ့ဥစ္စာတွေကျွန်တော်ကလေ့လာတဲ့ဟာမျိုးပေါ့ YouTube video တွေကြည့်ပြီးတော့လေ့လာတဲ့ဟာမျိုးပေါ့เนาะအဲတော့ YouTube video ကြည့်ပြီးတော့လေ့လာတဲ့ဆိုတဲ့နေရာမှာကတော့ကိုစိတ်ဝင်စားတဲ့အကြောင်းအရာကိုရှာပြီးတော့လေ့လာတာရှိမယ်ဒါမှမဟုတ်ရင်လည်း तू က channel တွေရှိတဲ့ဥစ္စာမှာကိုနဲ့ဆိုင်တဲ့ channel တွေကိုလိုက်ရှာပြီးတော့သူ့ channel မှာပါတဲ့ဥစ္စာကြီးကြည့်တာမျိုးနောက်ပြီးတော့ university တကူကနေပြီးတော့ तू ကနေပြီးတော့ဒီ course နဲ့ဆိုင်တဲ့ဥစ္စာကြီး तू ကတင်ပေးနေရရှိရပေါ့เนาะအဲတော့university ကတင်တဲ့သင်ခန်းစာတွေကိုကျွန်တော်ကလေ့လာတဲ့ဟာမျိုးပေါ့အဲ့တော့ university ကတင်ထားတဲ့ဟာလေ့လာရဆိုတာကကျွန်တော်တို့အကြောင်းမှာတင်တဲ့ classes တွေသဘောတရားချင်းတူတူပဲပေါ့အဲ့တော့အခုကျွန်တော်ပြောတဲ့ဥစ္စာလဲ screen ကြီးကြည့်ပြီးတော့နားထောင်ရတာပဲကျွန်တော် YouTube video ကနေကြည့်ရလဲ screen ကြည့်နားထောင်ရတာပဲဘာကွာလဲဆိုတော့ကျွန်တော်ကဗမာလိုပြောနေတယ်သူတို့ကအင်္ဂလိပ်လိုပြောနေတယ်ဒါတော့ပဲကွာမှာပေါ့ဆိုတော့အင်္ဂလိပ်ဆိုတာလဲပြောရင်ဟိုကျွန်တော်တို့ဒီ BE level လောက်ကြီးတော်တော်များတင်ထားပြီးသားဆိုတော့ထိုင်းလျောက်ကလည်းရနေပြီတာပေါ့เนาะဒါပေမဲ့စရချင်းနားထောင်နေဆိုတဲ့ခါကြရင်တော့ဟိုတိတ်ပြီးတော့နားလေချင်မှလည်းပဲနောက်ပိုင်းကျရင်နားရေဝလာရင်ကိုယ့်ရဲ့
ပြောရင်ကိုယ့်ရဲ့ပညာရပိုင်းလဲတိုးတက်လာမယ်ပြီးရင်ကိုယ့်ရဲ့ဒီ listening skill လဲကောင်းလာမယ်ပေါ့အကျန်တဲ့ skill တွေကတော့ပြောရင် listening ကနေပြီးတော့ပဲအဓိကသွားတယ်လို့ကျွန်တော်ထင်ပါတယ်အဲကိုယ်နာကပဲအရင်ကြက်ပြီးတော့ကျန်တဲ့ဥစ္စာမှာကိုယ်ကပြန်ပြီးတော့ထွက်လာတဲ့သဘောမျိုးပေါ့နော်မြန်တစ်ခုရှိတာ YouTube ကနေရှာတယ်ပြီးရင်နားထောင်တယ်ဆိုတော့လေ့လာတယ်ဆိုတော့နေရာမှာကျတော့ဟိုတကယ့်ကိုမှန်ကန်တဲ့ source ကိုရှာနိုင်ဖို့တော့အရေးပါတယ်ပေါ့နော်အဲ့တော့တွေ့ရလူက YouTube မှာတင်လို့ရတယ်ကျွန်တော်လည်းတင်လို့ရတယ်တင်တဲ့နားကြီးလည်းကောက်ပြီးတော့ YouTube မှာတင်လို့ရတယ်ဆိုတော့အဲ့အလေးကိုတင်တိုင်းလည်းမဟုတ်ဘူး light တွေများတိုင်းလည်းမဟုတ်ဘူးပေါ့နော် light ဆိုတာကပြောရင်လူအများစုနဲ့ကြိုက်တဲ့ဟာမျိုးပုပ်ပပလေးများတဲ့ဟာမျိုးဆိုရင် light ကများတာပဲအကူကတကယ်ကို seriously လေးလေးလေးနဲ့သွားခြင်းလေဆိုရင်ကျတော့ light များတယ်လည်းဟုတ်ချင်မှဟုတ်တာရယ်နော် light ဆိုတာကပုပ်ပပပဲကိုတိတဲ့ဟာလေးပြောရင်ပိုတော့မှသဘောကျသွားသေးတယ်ဟာဟုတ်တယ်ဟာမှန်တာပေါ့ဆိုတဲ့ဟာမျိုးပေါ့နော်အကူမတိတဲ့ဟာကြီးပြောနေဆိုရင်ဟာဘာကြီးပြောမှမသိဘူးဆိုတဲ့ဟာမျိုးဖြစ်တတ်တယ်ပေါ့နော်အမှန်တော့ကိုမတိတဲ့ဟာကိုကိုကလိုက်ပြီးတော့ရှာဖွေပြီးတော့နားထောင်ရတဲ့အနေအထားမှာရှိရလေအဲကျွန်တော်တို့ကဲအချင်းအကြတော့ကိုတီတီတီပီတဲ့ဟာကြီးကိုပြန်ပြောပြီးတော့ကိုကအဲ့ဒါကိုဟာမှန်တယ်ဆိုတဲ့ဟာမျိုးကိုသဘောကျချင်တဲ့ဟာမျိုးကနည်းနည်းလေးပုံပြီးတော့များတယ်ပေါ့နော်ထားပါတော့အဲ့တော့ YouTube မှာဆိုလဲဟိုတင်တဲ့လူရဲ့ဟာကိုလိုက်ပြီးတော့ကြည့်တင်တယ်ပေါ့နော်တင်တဲ့ channel ကဘယ်ဟာတင်တာလဲအမ်နော်အဲ့ MID ကတင်တာလားပေါ့နော် MID ဆိုဗမာပြည်က MID မဟုတ်ဘူးပေါ့နော်အဲ Marine Institute of Technology မဟုတ်ဘူးမဆာချူးဆက်ပေါ့နော်အဲနောက်ပြီးတော့ CSI ပေါ့အဲကွန်ပျူတာဆော့ချာ INC ပေါ့အဲ့တော့အဲ့အမျိုးတင်တာလားနောက်ပြီးတော့ဟို ACI ပေါ့ဟလား ACI ဆိုရင်လည်းအရင်ကောင်းတဲ့ဟာတွေအများကြီးတင်တာရှိရယ်နော် ACI မှာဟို video learning တွေအများကြီးရှိရယ် webinar တွေလည်းအများကြီးတင်တာရှိရယ်ဟိုကျွန်တော်တို့ဒီကောစချင်းနဲ့ဆိုင်တဲ့ဟာတွေဆိုရင်လည်းအဲ့လိုပဲပေါ့နော်ပီလက်မီဆိုင်တဲ့ဥစ္စာတွေကွန်ကရစ်နဲ့ဆိုင်တဲ့ဥစ္စာတွေတို့ဟိုတွေ့ရတဲ့ကက်ခဲတွေဖြည့်ရှင်းတဲ့ဥစ္စာတွေနော် crack တွေဘလို့ဖြစ်တဲ့ဆိုတဲ့ဟာမျိုးတွေပေါ့နော်အဲ့ဒါလည်း ACI မှာတင်ထားတယ်အဲ့တော့ ACI ဟာမျိုးဆိုရင်ဒါကပြောရင်ကျွန်တော်ကစိတ်ချမယုံကြည်နိုင်စရာအကြောင်းကနင်းနေမှာမရှိဘူးလေအဲ့လိုမျိုးပေါ့အဲ့လိုမျိုး source တွေကိုရှာနိုင်ဖို့တော့အရေးကြီးတယ်တော်တော်များကလည်းပလူပြန်နေရအိန္ဒိယဟာတွေကပလူပြန်နေတာပေါ့နော်သူတို့ပြောရလဲနားကိုဘယ်တော့ကလဲဝဲလဲဝဲသေးတယ်ဟိုကလဲဖြစ်သေးရပေါ့ပြီးတော့သူတို့ဟာတွေကလဲကျွန်တော်အရက်မှာစောက်တဲ့ပုံစံမျိုးကြီးလဲအများကြီးရှယ်ပေါ့နော်အရက်မှာစောက်ပြီးတော့တင်တဲ့ဟာတွေချိုးရလဲအဲ့ဒါကိုဟုတ်မှတ်ပြီးတော့ပြန်ပြီးတော့ရှယ်တာမျိုးပြန်လုပ်တဲ့ဟာမျိုးကြီးလဲတွေ့ရတယ်ပေါ့နော်အဲ့တော့ကြည့်ရဆိုတော့အမားတော့မပါဘူးအကြည့်ပါများတော့လဲနေနေတော့ပိုတိလာလိမ့်မယ်ဘယ်ဥစ္စာကကောင်းတယ်ဘယ်ဥစ္စာမကောင်းဘူးဆိုတဲ့ဥစ္စာမျိုးပေါ့ဒါပေမဲ့အဲ့လိုမျိုးဝေဖန်ပိုင်းခြားနေပိုအရေးကြီးတယ်ပေါ့ကိုလိုတာပါလဲဆိုတာဟိုတီးဖို့တော့အရေးပါတယ်ပေါ့နော်အဲ့တော့ ACI ဟာမျိုးတွေလည်းဟိုပို့ပြီးတော့ကောင်းတယ်နောက်ပြီးတော့ကြာတော့ PCA ပေါ့ PCA ဆိုတာ Portland Cement Association ပေါ့နော်အဲ့ PCA တို့ဘာလို့ဆိုရင်လဲဒါက ECI တို့နော် PCA တို့ဆိုတာတကယ်ကိုသူက Association ကြီးတွေပေါ့နော် ANSC မှာဆိုလဲသူက Steel နဲ့ဆိုင်တဲ့ဥစ္စာတွေအများကြီးတင်ထားတာရှိတယ်အဲ့တော့တင်ထားတဲ့ဆိုတဲ့ဟာတွေက design မိုင်းတွေမကဘူးကွန်ဆက်ရှင်မှာပါဆိုင်တဲ့ဟာတွေအများကြီးရှိပါရပေါ့เนาะဆိုတော့အဲ့ဒါကြီးကျွန်တော်ကလေ့လာတည်တယ်ပေါ့เนาะနောက်တစ်ခုကနံပါတ်1ကရတော့ book ပေါ့ reading book စာအုပ်တွေကိုကျွန်တော်ကများများဖတ်ဥစ္စာပေါ့เนาะအဲ့တော့ reference book တွေကိုကျွန်တော်ကအဓိကရှာပြီးတော့ဖတ်နိုင်ဖို့အရေးကြီးတယ်မွေး source ကိုရှာဖို့အရေးကြီးတယ်ကျွန်တော်က copy to copy တိတ်မလုံးတယ်ပေါ့เนาะအဲ့တော့ဒီကတရားဟောကနေပြီးတော့ဘယ်ကုတ်ထဲမှာဘာပြောရလဲသူကောက်ရေးတဲ့ဥစ္စာကဟုတ်ချင်လဲဟုတ်မယ်မဟုတ်ချင်လဲမဟုတ်ဘူးပေါ့ तू မပြီးရေးတာဖြစ်ချင်းဖြစ်ပဲပေါ့အဲ့ဒါမှ तू ကမူရင်းကုတ်မပြောဘဲနဲ့တောင်မှ Google ခောက်ပြီးတော့ Google မှာပေါ်တဲ့ဟာကြီးကိုထပြီးတော့ဟောအုပ်စီရင်တော့เนาะဘယ်လိုမျိုးလုပ်ပြီးမှဘာစီရပါတယ်ဆိုတဲ့ဟာမျိုးပေါ့เนาะကုံငယ်လောင်းနေဆိုရင်တော့ဘဏ္ဍပေတဲ့ပို့ပြီးတော့မလောင်းမနဲ့မြေဘာဖြစ်တဲ့ဆိုတဲ့ဟာမျိုးတွေပေါ့เนาะအဲ့တော့တကယ်ကိုမူရင်း reference တွေမပါဘဲနဲ့သွားတဲ့ဟာမျိုးတွေရှိတယ်ပေါ့เนาะနောက်ပြီးတော့ဟုတ်ကိုင်းမဲ့ဆိုရင်တော့ဘဏ္ဍဘလောက်DB ကွေးပါဆိုတဲ့ဟာမျိုးတွေပေါ့အဲ့ရကြလဲဘာနဲ့ဘယ်ကုန်းနဲ့သွားရလဲဆိုတော့ Google ကနေထွက်တဲ့ဥစ္စာတွေကိုပြောနေတဲ့ဟာမျိုးပေါ့အဲ့တော့ကုတ်ဆိုတော့အများကြီးရှိတယ်ဘာကုတ်ကိုယူပါလဲပေါ့နော် American လား US လား sorry American လား Euro လားဆိုတဲ့ဟာမျိုးတွေပေါ့နော် Indian Standard လားဆိုတဲ့ဟာမျိုးတွေလည်းအများကြီးရှိမယ်ချိုးစားကြတော့လဲကုတ်မဟုတ်ပဲနဲ့တတဟိုပြောရင် practice တစ်ခုအနေနဲ့ပြောတဲ့ဟာတွေလည်းကုတ်ပုံစံမျိုးဟိုပြောနေရလဲရှိကောင်းရှိနိုင်တယ်ပေါ့နော်အဲ့တော့ကိုကမွေး reference source တွေကိုပဲတိကျလေးရှာပြီးတော့ဖတ်ဖို့ဒါအကြံပေးရတယ်ပေါ့နော်အဲ့တော့နောက်တစ်ခုကကျတော့ discussion လုပ်ဖို့ပေါ့နော်အဲ့တော့ကိုဒီလိုမျိုးလေ့လာရတယ်
เนาะอะแล้ว YouTube ดิแลนนี่นี่ကျွန်တော်ကကြည့်မယ်မွေးမဖက်နေပတ်မယ်ဆိုမယ်လေကိုနားမလဲတဲ့အကြောင်းအရာသိမယ်ကိုကဒီဥစ္စာကိုအဲကိုကဒီလိုမျိုးသဘောပေါက်နေတယ်ဒါပေမဲ့အဲ့ဒါဟုတ်မဟုတ်ဆိုတာလည်းမသိဘူးဆိုတဲ့အခါမျိုးကြာရတော့ကျွန်တော်ကကိုယ့်ထဲပို့ပြီးတော့စီနီယာကြားတဲ့လူတွေနဲ့စီနီယာကြားတဲ့ဆရာတွေနဲ့တွေ့တဲ့အခါမျိုးကြာရတော့မေးတာမျိုးပေါ့နော်ကိုမရှင်းတဲ့အကြောင်းအရာကိုဆရာဒီဟာလေးတော့ဟိုဆရာဘယ်လိုမျိုးမြင်ပါသလဲဆိုတဲ့ဟာမျိုးပေါ့နော်ဘယ်လိုရှိရဆိုတဲ့ဟာမျိုးမေးတာမြန်တဲ့ဟာမျိုးပေါ့နော်ဒါပြီးတော့အချင်းချင်းလဲဒီပညာရပိုင်းဆိုင်ရာ discussion လုပ်တဲ့ဟာမျိုးတွေပေါ့နော်အဲ့လိုမျိုးဟာတွေကကိုယ့်ရဲ့ဟိုပြောရင်တကယ်အနစ်ချုပ် main key ဖြစ်သွားမယ်ပေါ့ဒီဟာတွေကဘလောက်ပဲကောင်းကောင်းအာကိုက discussion မလုပ်ဘူးဆိုရင်ကိုကကိုဝလုံးကောင်းနဲ့လာတာရင်တာနေလိမ့်မယ်ပေါ့နော်ကိုကကိုကိုအမှတ်မှားပြီးတော့အယူတွေလွဲပြီးတော့နှက်စိမ်းဖြစ်ချင်းဖြစ်နေမှာပေါ့နော်အဲ့ဒါမသိပဲနဲ့အဲတကယ်ကိုဟိုပြောရင် senior တွေနဲ့သူတို့ဘလို့ယူရဲဘလို့သုံးနေမသိပဲနဲ့ကိုကအဲ့ဒါတွေကိုဖတ်မှားရင်မှားလိမ့်မယ်အဲ့တော့စာသလုံးလေးပဲအဲ့စာသလုံးကိုပဲနားလည်မှုတွေလွဲပြီးတော့အသေးပဲတွေအမျိုးမျိုးကောက်တာတွေလည်းရှိတတ်တယ်ပေါ့နော်အဲ့တော့အဲစာဖတ်တိုင်းလည်းမှန်ညမမှန်တယ်ဆိုတာဟိုစာအုပ်ကမှားတာမျိုးကိုကအမှတ်မှားပြီးတော့အနားလည်မှုလွဲတာမျိုးလည်းဒါဖြစ်နိုင်တယ်။နောက်ပြီးတော့ချို့ကကြတော့ကိုကဘလုံးမတဘောမပေါက်တဲ့ဟာမျိုးကြီးရှိနိုင်တယ်ပေါ့နော်။အဲအဲ့လိုမျိုးဟာတွေကိုကျွန်တော်ကအဲ online မှာလည်းအာ group တွေမှာ post တွေတင်တာမျိုးဖြစ်ဖြစ် comment တွေမှာ chat တွေမှာမေးတာမျိုးဖြစ်ဖြစ်ပေါ့နော်။အာမျိုးပြောလို့ဆိုလို့ဆွေးနွေးလို့ရတယ်။ကျွန်တော် MBC group မှာလည်းဒါတွေ discussion လုပ်လို့ရတယ်ပေါ့နော်။နောက်ပြီးတော့ offline မှာလည်းဒါတကယ်ချင်းချင်းအပြင်မှာတွေ့တဲ့ဆရာသမားတွေကိုမေးတာမျိုးဖြစ်ဖြစ်ဒါအဲလုပ်လို့ရတယ်ပေါ့နော်။